မန္တလေးတထဦးစုပေါင်းစစ်စီရေးကိမလက်နက်တွေသေလာတဲ့ကန်စီဖမ်းလိုက်တယ်လို့သိရပါတယ်။မန္တလေးတိုင်းတထဦးခရိုင်တထဦးမြို့စုပေါင်းစစ်စီရေးကိမပြီးခဲ့တဲ့မေ23ကလက်နက်တွေသေလာတဲ့ကန်စီဖမ်းဆီးရမိခဲ့တယ်လို့သတင်းတွေအရသိရပါတယ်။ပထမဖြစ်စဉ်ကအမျိုးသားတယောက်အမျိုးသမီးတယောက်နှစ်ယောက်မောင်းလာတဲ့ဟွန်နိုက်အင်ဆိုက်ကိုတားဆီးပါတယ်။နောက်ကောက်စစ်စစ်ပါတယ်စစ်စစ်တဲ့ကကားဗန်ကားနောက်ပိုင်းကတိုးခွက်ယူတဲ့ M22 သနက်၈လက်ပစ္စတိုသနက်၁လက် GA25 ကို G1650 သနက်မောင်းတော့နှစ်ခုဖမ်းဆီးရမိတယ်ဆိုပါတယ်အဲ့ဒီနောက်ဖမ်းပြီးသူနှစ်ဦးရဲ့ထွက်ဆိုချက်အရစူပွန်ဂိတ်ဘက်ကနောက်ထပ်ဟွန်နာအင်ဆိုင်ကစီထပ်မံဆောင်လိုက်ဖမ်းတဲ့အခါကားတစ်စီးနဲ့မြို့သားနှစ်ဦးနောက်ထပ်ဖမ်းပြီးပါတယ်ဒုတိယအကြိမ်ဖမ်းမိသူတွေစီကလည်းကားနောက်ခံဗန်ပေါ်မှာလိုဝတ်တဲ့လာတဲ့ MMA3 ပုံဟောင်းတနက်တလာနောက်ပြီးတော့ pistol set လက် M9 pistol တနက်တလာ Glock 2လက် ISSC pistol တနက်2လက် GA မျိုးစုံ32ခု G1550 နဲ့ဖမ်းမိပါတယ်အဲ့ဒီနောက်သူတို့ထွက်ဆိုချက်အရာအဲ့ဒီလက်နက်ခင်းရည်ဟာမန္တလေးပြည်ကြီးတခုမျိုးနဲ့စားလိုက်ရင်ပေါ်မှာရှိတဲ့ကားဘော့တရုံတခုကိုပို့ဆောင်ပေးရမယ်လို့ဆိုပါတယ်ဖန်စီဖွဲ့ကအဲ့ဒီကားဘော်ဒီလုံယုံကိုတွားရောက်စစ်ဆေးပါတယ်စစ်ဆေးတဲ့အခါကားဘော်ဒီလုံယုံကနေမျိုးသားတူနဲ့ M4 5လက် M16 2လက် Type 56 1လက် Glock 5လက် CS Pistol 1လက် GA မျိုးစုံ20သိမ်းယူရရှိခဲ့ပါတယ်ဒါကြောင့်တရားမွေလက်နက်တွေလာတဲ့အမျိုးသား၄ဦးမျိုးသမီး2ဦးစုစုပေါင်း5ယောက်နဲ့လက်နက်မျိုးစုံ39လက် KM မိကြောင့်မျိုးစုံအများပြဖမ်းမိတဲ့ဆိုပါတယ်အဲ့ဒီလိုဖန်စီခံရသူတွေကိုမန္တလေးတိုင်းလုံးကျွေးဖွဲ့ကစစ်ဆေးမှုလုပ်နေပြီးဖန်စီဖို့ကြံရှိသူတွေကိုလည်းဖမ်းဖို့လုပ်နေတယ်လို့ဆိုပါတယ်ပြီးခဲ့တဲ့2023နှစ်ကုန်ပိုင်းနဲ့ဒီနှစ်နှစ်ဆက်ပိုင်းက AMD တိုင်းဖြာပုံခဲ့မှာခုလိုတရားမဝင်လက်နက်သေးယူလာသူတို့ဖန်စီရမှုမျိုးဖြစ်ပေါ်တယ်လို့သိရပါတယ်နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောပြချင်ပါတယ်ကချင်ပြည်နယ်တာလောကြီးကြေးရတဲ့ PIA တရင်စတရင်ကိုတပ်ကပုံကျဲတက်ခိုင်လိုက်တယ်လို့သိရပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နီး KIA တပ်တွေတိုက်ထားတဲ့တာလောကြီးကြီးရွာနဲ့မြကြီးနာမြို့ KIA တရင်စစ်တပ်ကိုတပ်ကလည်းလေချောင်းကနေပြင်းထန်တိုက်ခိုက်တယ်လို့ KIA ကပြောပါတယ်။ဒီတိုက်ခိုက်မှုမှာလူတွေထိခိုက်မှုရှိမရှိသေချာမသိရပါပဲ။လူနေတချို့တော့ပျက်စီးခဲ့ကြအောင်ဘုံဟူးကြီးနော်ဘူးကပြောပါတယ်။တာလောကြီးကြီးရွာဟာလိုင်းစားကိုသွားတဲ့လမ်းကြောင်းပေါ်မှာရှိပါတယ်။KIA တပ်ဖွဲ့တွေကပြီးခဲ့တဲ့နှစ်ကုန်ကထိန်းချုပ်ခဲ့တာပါလက်ရှိမှာဒီနေရာမှာနှစ်ဖက်တိုက်ပွဲဖြစ်နေတာတော့မရှိပဲလမ်းကြောင်းကဘုံလာကျဲတာလို့ဂုံမူနော်ဘူးကပြောပါလေ KIA တရင်စစ်တပ်ကတော့မြကြီးနားနဲ့အနီးဆုံးတရင်ဖြစ်လို့မကြာခဏတိုက်ခိုက်ခံရလည်းရှိပါလေမြကြီးနားတော့အခုလိုအခြေအနေတွေကြောင့်ဒေသခံတွေကြာလုံခြုံရေးစိုးရိမ်မှုတိုးတက်လာနေပြီတိုက်ပွဲတွေအချိန်မီပြင်းထန်နေတယ်လို့သုံးသက်သူတွေကပြောပါလေလက်တော်မြကြီးနားတော်ကတိုက်ပွဲမရှိပေမဲ့ဗမော်မန်စီဘက်မှာတော့နှစ်ဖက်တိုက်ပွဲတွေရှိတယ်လို့ KIA ကပြောရေးဆိုခွင့်ရှိသူဘုံမူကြီးနော်ဘူးကပြောသွားပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောပြချင်ပါသေးတယ်။လက်ရှိစစ်မြေပြင်အနေထားတိုင်းအတိအမှတ်ပြုရင်စစ်ပွဲရပ်ဖို့အသင့်ရှိတယ်လို့ရုရှားသမ္မတပူတင်ကပြောပါလိမ့်။လက်ရှိစစ်မြေပြင်လိုင်းနဲ့တိုင်းအတိအမှတ်ပြုမယ်ဆိုရင်အပြည့်ရစဲရေးစိတ်ဆက်ညီနိုင်မှုနဲ့တူယူကရိန်းစစ်ပွဲကိုရပ်တန့်ဖို့ရုရှားသမ္မတပူတင်ဘက်ကအသင့်ရှိတယ်လို့ရုရှားသတင်းရင်းမြစ်တွေကပြောပါလိမ့်။ Kiev နဲ့နောက်နိုင်ငံတွေကတုံ့ပြန်မှုမရှိဘူးဆိုရင်တော့သူဟာစစ်တိုက်ဖို့ပြင်ဆင်ထားတယ်ဆိုပါလိမ့်။စိတ်ဆက်ညီနိုင်မှုအဟံတားဖြစ်စေတယ်အနောက်တိုင်းကြောထောင်းနောက်ခံပြူဂျိုးပန်းချက်တွေယူကရိန်းသမ္မတဇီလန်စကီရဲ့ဆွေးနွေးမှုတွေကိုပယ်ချတဲ့ဆုံးဖြတ်ချက်တွေပေါ်စိတ်ပြေရာကြောင့်ဆိုပါလေပူတင်ကအချင်းကြောင်ဆွဲတိုက်ပွဲဝင်နေတယ်လို့စစ်ပွဲရဲ့ရေးပြစ်ခတ်ရစင်မှုတွေလည်းအသင့်ရှိနေပါတယ်လို့ပူတင်ရဲ့နှိစက်သူတွေကပြောပါတယ်လက်ရှိထိရှားလွယ်တဲ့အခြေအနေတွေကြောင့်တော့မီဒီယာတွေကနာမည်ဖော်ပြခြင်းမရှိဘူးလို့သိရပါတယ်ရတသတင်းဌာနကနိုင်ငံကြီးနဲ့စစ်ပွားရေးလောကရှိပူတင်နဲ့အလုပ်တွေလို့သူအကြီးတန်းအဆင့်တာဝန်ရှိသူတွေကလည်းပြောတယ်ဆိုပါလေ။တောက်ချာနေကဘယ်လာယူမှာပြုလို့လဲသတင်းစာကွန်ဖရင့်တခုမှာရိုက်တာသတင်းဖော်ပြခြင်းနဲ့ပတ်သက်ပြီးမြင်ရမှာငြိမ်းချမ်းရေးဆွေးနွေးမှုတွေပြန်ဆသင့်ပြီလို့ပူတင်ကပြောပါလေ။ဆွေးနွေးမှုတွေပြန်ဆကြဆိုလို့သူကပြောပြီးစစ်ဆင်မှုတွေဟာမြေပြင်ပေါ်ကပကတိအခြေအနေပေါ်
အခြေခံရမယ်လို့ပြောပါတယ်စစ်ပွဲပထမသတင်းဘက်ကသဘောတူညီချက်ရရှိဖို့အရင်ကကြိုးပမ်းခဲ့စဉ်အတွင်းသဘောတူညီချက်အစီအစဉ်ပေါ်အခြေခံရမှာဖြစ်ကြောင်းနဲ့ဘဲတစ်ဖက်ကလူလားချက်ပေါ်ပဲအခြေခံလို့မရကြောင်းပူတင်ကပြောပါတယ်ယူကရိန်းနိုင်ငံခြံရေးဝန်ကြီးကတော့ရုရှားခေါင်းဆောင်ဟာသူ့နောက်လိုက်တွေကတစဉ်စစ်ပွဲရပ်ဖို့အသင့်ဖြစ်နေပြီဆိုတဲ့တူရောင်အချက်လက်ပေးတာနောက်လာဆွစ်ဇာလန်မှာပြုလုပ်မယ့်ယူကရိန်းနိုင်ငံရေးထည့်သည့်ဆွေးနွေးပွဲကိုလမ်းကြောင်းလွှဲစေဖို့လှုံ့ဆော်နေတယ်လို့ဆိုဆွေးထားပါတယ်။နောက်ထပ်သတင်းပို့ကိုလည်းပြောပြချင်ပါတယ်။ပကန်းရှီဟောင်းနယ်မြေတွင်ရေကန်များတူဖော်စဉ်ပေါ်လာတဲ့ရှီဟောင်းရှိကံအိုယိုတွေကိုအမျိုးအစားခွဲခြားသိမ့်သိမ့်မှုပို့ချုပ်မှုကြီးမရောင်းနိုင်တာပြောပါလိမ့်။ပကံရှင်ဟောင်းရေကြီးမှုနယ်မြေတွေမှာရေကန်တူဖို့ရေလုပ်ငန်းဆောင်ရွက်စဉ်ပေါ်ထွက်ခဲ့တဲ့ရှင်ဟောင်းရေကန်အိုယိုကိုအမျိုးအစားခွဲစနစ်တကျထိန်းသိမ်းဖို့လကောက်အောင်ပြောပါလိမ့်။မေလ25ရက်နေ့ကမန္တလေးတိုင်းညောင်ဟိုခရိုင်ပကံရှင်ဟောင်းရေကြီးမှုနယ်မြေတွင်ရေကြီးရေရှည်မှုနဲ့တဘာဝဘေးရန်ရဲ့အကြောင်းထိခိုက်ပျက်စီးမှုတွေဖြစ်ပေါ်မှုမရှိစေဖို့ရှိဟောင်းကန်နေပြန်လဲပြုပြင်ဆောင်းလေးရဲ့ရှိမှုအခြေအနေကိုတောရောက်ကြည့်ရှုခဲ့တယ်လို့သိရပါတယ်။ပေါ်ထွက်လာတဲ့အုံယုံနမူနာချို့ကိုမျိုးစားခွဲပြီးစနစ်တကျထိမ့်သိမ့်တဲ့အပြင်မိုးတွင်ကာလာရောက်ရှိပါကတူးဖို့ရေလုပ်ငန်း area တွင်ရေမဝင်စေဖို့အတွက်ကြိုတင်ပြင်ဆင်ဖို့မှာကြားခဲ့တယ်ဆိုပါတယ်။တန်ဖိုးမဖြစ်နိုင်တဲ့ရှိဟောင်းရည်ကြည်မှုလက်ရများအများအများရှိတဲ့ပကံရှိဟောင်းယဉ်ကျေးမှုနယ်မြေတွင်ကြီးရှုလေ့လာသူတွေရဲ့မစင်မခြင်းလုပ်ရကြအောင်တဘာဝဘီရဲ့နေတို့ကြောင့်ပျက်စီးဆုံးရှုံးမှုတွေမဖြစ်စေဖို့စနစ်တကျထိန်းသိမ်းရမယ်လို့လောကောင်းကပြောပါလေ။ဒါအပြင်ပကံရှိမြန်မာမင်းများနဲ့ထက်ကြတဲ့ကစစ်သားမင်းကြီးတည်ထားခဲ့တဲ့မြာကန်ဖြောက်စိတ်ပေရွာနေရှိဖြောက်စိတ်ပေကန်အရှိဖွားသောကြေးရွာနေရှိဇေယဝတီကန်မင်္ဂလာကန်ရွာဟောင်းကြီးကျေးရွာနေရှိရွာဟောင်းကြီးကန်နဲ့ရေတော်မူနေဖျားနေရှိရေတော်မူနေကန်တို့ကိုတွားရောက်ကြည့်ရှုစစ်ဆေးကြောင်းသိရပါတယ်။အခုအခါမြားကန်တမန်ကိုဘူမိယူပါပေတာဆံရစူးစမ်းလေ့လာမှုပြုလုပ်ရမှာရေယူစိတ်မှုအနေငယ်နဲ့ရေမွေးပြန်မှုများပြချင်းကြောင်းရေတူလုံးထားနိုင်မှုနေပါလျက်ရှိတာတွေ့ရတယ်ဆိုပါတယ်။ပြုပြင်ထိန်းသိမ်းမှုတွေနဲ့ရေဝင်လမ်းကြောင်းများရှင်းလင်းဆောင်ရွက်လျက်ရှိတယ်ဆိုပါတယ်။ရှီလောင်တမန်ပြုပြင်ထင်းသိရေးဆောင်ရွက်စဉ်အသစ်တည်ဆောက်ခြင်းများဆောင်ရွက်ရမှာရှီရှီတည်တံ့ခိုင်မြဲစေဖို့တာတမန်ရဲ့ခန္ဓာရေးစံနှုန်းအရေးသွေးစစ်ဆေးခြင်းကိုအစင်းလိုက်စနစ်တကျလုပ်ဆောင်တော့ဖို့ပြောပါလိမ့်စီတာတမန်ကမကရေဝင်ရေထွက်မြောင်းတွေကိုလည်းကောင်းမွန်ဆောင်ရွက်ထားရှိဖို့လိုအပ်တယ်လို့ဆိုပါတယ်ရှီလောင်တမန်နဲ့ရှီလောင်ကအားလုံးရဲ့ရေဝင်ရလမ်းကြောင်းဆယ်ရေတော့ area တချောင်းလမ်းကြောင်းတွေရေချောင်းပိတ်ဆို့မှုမရှိစေဖို့ဆောင်ရွက်တော်ဖို့လည်းပြောကြောင်းသိရပါတယ်။ပြီးခဲ့တဲ့2023မေလအတွင်းမိုးခါမုန်တိုင်းတက်ပြီးမိုးရွာသွန်းမှုကြောင့်ပကံရှိဟောင်းရေကြီးမှုနယ်မြေတွင်ရေကြီးရေမှုတွေဖျားစီတီဖြိုကျမှုတွေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။နိုင်ငံတကာသတင်းတစ်ပုဒ်ကိုဆက်လက်ပြောပြချင်ပါတယ်။ဟေတီနိုင်ငံမှာဂိုင်းဖွဲ့တွေအာဏာသိမ်းမှုနယ်မြေအများစုကိုထိန်းချုပ်ထားပြီးလူပေါင်း2500ကျော်သေဆုံးသွားပြီဖြစ်ပါတယ်။ဟေဒီနိုင်ငံမြို့တော် Port au Prince မှာဘာဘီကျူးလို့ခေါ်တဲ့စစ်ဘီရင်ချီမီချီစီယာဦးဆောင်တဲ့ခိုင်းဖွဲ့တွေဟာနယ်မြေ80ခန်းလုံးထိန်းချုပ်ထားပြီးအာဏာသိမ်းမှုကြံစည်တဲ့အကြမ်းဖက်မှုကြောင့်မြို့ထဲလူပေါင်း2500ကျော်သေဆုံးခဲ့ပြီဖြစ်ပါတယ်။အလောင်းတွေမကောက်နိုင်ပဲမြို့ထဲပြန့်ကျဲနေပါလေ။ဟေဒီဝန်ကြီးချုပ်ကိုရာထူးကဆင်ပြေဖို့တောင်းဆိုမှုမှာလက်မခံတဲ့အတွက်စစ်ဘက်ဆိုင်ရာအရှာရှိဟောင်းလည်းဖြင့်နိုင်ငံတွင်းခန်းတွေမှာလည်းဩဇာကြီးမှာလည်းဘာဘီကျူးနဲ့မဟာမိတ်ခိုင်ပေါ်၆ခိုင်ဟာမြို့တွင်ပြစ်ခတ်တိုက်ဖြစ်တပ်ဖြစ်ရာကနေအရဲသားများစွာတည်ဆုံးသလိုလူနေအိမ်ဆိုင်ကမ်းရုံးခန်းတွေမီးလောင်ခံရပါလေ။လမ်းမတွေပေါ်လောင်းတွေပြန့်ကျဲနေတာကိုမိသားစုဝင်တွေကသွားမကောက်ရဲလို့ရက်ဆက်စွာပြစ်ခတ်တိုက်ခံနေလို့အလောင်းတွေကိုခွေးဝတ်နဲ့တိရစ္ဆာန်တွေကလမ်းပေါ်မှာတင်စားတော့လို့ပုံစံနှံဟောင်းနေတယ်လို့ဆိုပါလေ။ဟေဒီမြို့တော်ရဲ့သွေးစွန်းတဲ့အာဏာသိမ်းဖို့ကြိုးပမ်းမှုကိုအစိုးရကမတားဆီးနိုင်လို့ကူလာတမကဟာကညာမှာရှိတဲ့အထူးရဲတဖွဲ့ကိုဆေလွတ်ပေးပေမဲ့ထိမရတဲ့အနေထားမှာအမေရိကန်နိုင်ငံရေးသမား Republican အမတ်ရဲ့တမီးနဲ့တမက်လည်းပါသွားပါလိမ့်။သူတို့ဟာလည်းသာသနာပြုလုပ်ငန်းလုပ်နေရင်တပ်ဖြတ်ခံခဲ့ရကြောင်းအမေရိကန်ဆိုရကထုတ်ပြန်ထားပါလိမ့်။